الحمد لله وكفى وسلام على عباده الذين اصطفى أما بعد جنوليزا أتى تانا توكا شين تروسين باونو كيميا سورة يوسف کے تفسیر کو سلبی اور ٹپیانی زیب شپا ہے این پکا چوپیا کرے اچاؤں یاری رہے ماں تمنو یعقوب علیہ السلام کے تاریگا تمنو یعقوب علیہ السلام سی کو مو یو بیرو یولا بیرو یینگے فٹ یوسف علیہ السلام کو وان پلوی چیدوا بھی کئی سالائی بھی تتی اتاوٹھا پھینے توی پینی رے انجی کو چوگے رے تچو تفسیر جانی ماں یہ رے یعقوب علیہ السلام کا اری انجی کو کائنچی بیرو بلوما کو بے لمکھان بو بلوما کو بے میونجی بو دی انجی ماں پینی رے توی کا ناتائے توی مہو تچو تفسیر ماں یہ رے یعقوب علیہ السلام کا ممی تارے کو دلو راؤں ماں پیولائی دی رے وان پلوی کا تروگو ماں چنا ڈٹے وان پلوی بے لوگو بے سوئے دوارا انجی جارو چھنگے رے سو بیرو تو بھی ملے بے یعقوب علیہ السلام تٹو کو ماں کھنزایا یعقوب علیہ السلام کے نلون دارے ماں اکھنزا جی کو کھنزایا نو ڈاہا لوڈائی نالے پینائی نے کھنزا موٹکو بے دنیا ماں لوڈیاؤ نو کھنزایا رے کھوے کھوا جیں کھنزا جکو پوندن تمیوں نے چوانائی نو تمیوں کوئی لوندوالو کھوے کھوا یارا نو اریٹو کھنزایا رے نو تمیوں چارو مکوے لون دنیا ماں بے شیلین نے ٹیاؤ اویجی یاؤ نیرا نو ارا لے امتما کھنزایا رے کھوے کھوا موٹکو بے این نکو ماں بیہاگا پوپین ٹھانے چی میں سولوشن اپو یان چی نو لوٹیاؤ شنگوے کوئی را تھتی گوے کوئی را پوبیرو کھنزایا میں لوٹھیں تو بھی میں شنگوے کوئی را گا پوبیرو کھنزایا نو تیاؤ کوئی لون دوا بھی کو میتازو لے گا تو اوٹیاؤ کوئی لون دوا رے نو یوٹی اچیرو تورو کھنزایا تو بھی میں اچھیں چالا رانے امیا نو تفیبی سکتتا یا نے نو نو تچھیں دیلو یاولا لئی میں تو گو دری راؤ ماں یارو ماں مہو نو شنگوے چارو علو مہو سیٹھے ماں ڈائیو تینے رے تو ٹنیا ماں شنیا شینی رے اری کھاندا چکا بڑو ماں مپی پیاؤ نائی نے کھاندا جت نو امتم گو ماں بے چیچے لونے کھاندا جت نو ڈاہا ڈگے نا پوبیرو راؤ ماں کھاندا یا یعقوب علیہ السلام کا لے ٹی ٹائم میں ممیتا شینی رے سورا یوں چی لے تو بھی میں بینیا ماں شینی لے بدوری لٹھے ماں شینی ملے نو بلو اتائیں وائیں گو یاوتوا ملے نو ارا گو ٹوئی پوبیرو یعقوب علیہ السلام کھاندا یا یعقوب علیہ السلام گو تیاؤ کا لابیرو میرے باشیلو لٹلاؤ ٹاؤ ماں کھاندا یا لے نو ٹورنٹنی کھوے کھوایا ماں بے نو امیرا اٹونیا ماما موٹا ممی تانگے نے پتہ بھی باشیلو ڈلاؤ موچوی نہیں آ رہا لے یعقوب علیہ السلام پیامیرو اپی پیرے نگا موچوی آ رہا نگا کھنزا یا رہا گا نو کھوے کھوایوں تتا جاؤں ہو نو نگائے تا نو امتن لئی مارے تا امتن ماں کو بے ٹوچونے تا اگو بے اتائیں وائی ماشی نہیں ملے نو بدوری نے اٹوشی نہیں ملے بلو نیا دیتا گو یاوتوا ملے اری پویں جیں گا تو اٹو کاؤ ملا سو ملا ارہ گو ٹوئی پو بیرو کھنزایا لیزا تے ترو دیں پاؤنو کمیا نورے تچکا دی آیت ماں یعقوب علیہ السلام کے تاریکا لابیرو پیو پیارے نستا بیکو نو چنورو نیکوری اچھیں چھیں نو شمپیائی موری لو جارے نو اری لو شمپیائی مور لوٹے اچھیں نینگے پھٹے یوسف علیہ السلام گو وَتَرَكْنَا یوسف عِنْدَ مَتَاعِنَا چنورو یہ پیسیری ٹھارے لیا ماں تو گو ٹھاکے واکلو زیب اری اچھیں ماں وان بلوی کا لابیرو چھی دوا لائٹے سا دوا لائٹے تیرو ٹانے پتہ بھی تفسیر پیناشی نگا اری او ماں یہ رے قرآن کے ٹائیت ٹائیں گا اٹھا اٹھا بے تیرو دنیا ماں یعقوب علیہ السلام کے تاری کا لابیرو پیو پیارے نستا بھی کو چنورو شیم پیائیں جا رے ٹاؤ نے ٹاؤ نو ٹاؤ نے ٹاؤ پیائیں بوئے لوگ چا رے تو تالا کو تالا ساتھ پھے شیم پیائیں موری لوگ چا تو بھی میں یعقوب علیہ السلام کا اری شیم پیائیں مو لوگ چھینے پتہ بھی باما افی مپیگے بو باما موی بانگے تیرو تفسیر پیناشی نگا تیم پیارے شریعت تیارو ما شیم پیائیں مو لوگ چھین پائنا تانے پتہ بھی با افی پیلے سلوشیں کауنے شیم پیائیں مو اچوشی رے شیم پیائیں مو رے پیو لوگ چھین شریعت تیارو یا پائنے تمہر میں چیز صلی اللہ علیہ وسلم کو رائیں لے
Takataka Tamano, Shimpian Moody, locate sheet. Tamano Kurai Pawin Shimpian Ale Shidulu, Tamano Shimpian Moody, good Tamano Kurai Mapawin be Melebe, Tamanomechi, Salallahu Alaysam, Sewin Dazane, Chishu Gerari, she get. Hadat Anasta came Pyopyare, Takaga Tamanamas Salallahu Alaysam, Chanuru, Madina Mure, go win Lara. No, reaching Tamanamas Salallahu Alaysam ga Mimboma, Chaneswavari, Mimboma. Tamano Chaneswavari go puring, Aru, Badu Mure, go and Yong Yao Malaysia, Yao. Arilone Miku the Apitne Lajare, Tamanamechi Salallahu Alaysam game me, Ari Mina me Subahalu Kore, Ari Minga, Madina Mure, go against Win. Arilu win water for Tamanamas Salallahu Alaysam, Imtamale, one yauk Joshenge. The time be Tamanamechi Salallahu Alaysam, Kurai Uzi be Takataka, Swabari go, Yapip time when you pulo K. No Swabari go, Usu Nasu Quede, no Dazune Dazu Tang Yade, Yapita, no da Achushi de Shimpian Puri be. Takaga Tamanamechi Salallahu Alaysam, Tania go Tuani in it. Ari chain. Makkah Medina Takwima, Imatan Chochare, Nabandama Yoshi. No, Tuga Balautoma, Chochale, Balautoma, Akaune solution. Tugu a late 2 do Mashiro. No, Tua Pemba King Wabi. No, Tugu Nayo Tonga Bombi Roma, Malena, Alema Tuna, Malay Chana, I know. No, Diro. Di Nabandamaga, two in them are you Jashide, Imatan Agu Talon Name Muslim near Council. Muhammad Kuda, Twigay, Natugu, Sinkome, Nane, Navan, Shimiro, 2 years of Viro. Arilone, Dinavan Maga, Taya. No, Saintry to Jowney, to Pine say account Tonya Laushide. No, Arilone, Jowney, and Malamakama, Tamanamechi, Salallahu Alaysam, Piatwara go Triro. Tamanamas Salallahu Alaysam go to Lambiro or Kore. No, 2 years a minute, Tamanamas Salallahu Alaysam get Kanakuga, Puma and Italy. No, 2 minutes to Balumasu Chengti, Nangu Naima. The Lokanaku Mulakaro 2, no, Ataligu Lecha Naima. To be met 2 Matibu Tamaramechi, Salallahu Alaysam go, Alashin Jannati bound Lise ye Apitara, Tumati. Tukanakuaro Imitama Ago Mountain G, no Balale, Imitan Kong, Kanakuale, Chichi Trotwaji. No, Dilone Tuga Tamaramas Salallahu Alaysam go, La o Kobiro. No, I think Nane Navan Shimpian 2 years of Viro Mire. Miro Tamanamechi Salallahu Alaysam ga Kauna bo. No, Shimpian 2 yarabo. No, Dilone to a Kaumbi Daso Lageli. Arilone Tamanamechi Salallahu 2 year and Ago twilight. Tamanamas Salallahu some gay, say Temale, a Tishire, Tamanoe, a twin at Tamano Veti. Tamanogo alla Jannati bon Lise ye apida. No Tamanole Yung Chire, Nai e Ane Tugu, no Atali Lecha Nailai. Tubi me Tugu detain le machabu, Tugu Lecha yine a tutu iman get dawat le pipe. No Arilone Tamanamas Salallahu Alaysam ga Hikmat ne Tugu bat yo laile, Nana in Dway Mimba Pimale. No Tuga, no say account ya pime. To let him say account Tonya sheet. No say account ya pime. Tuale Yung Chire to change the Nangu Naima. No, Arilone, Tamaramas Salallahu Samne Tune, Sabiro, Shimpiane. No, Shimpian Jima, Tamaramas Salahu Sam, Tugu, Kagani, Kaimiro, sweetly lighted to Miji Poma, Lecha Ware. Tutoro and Oare. No, Imtamagu to Thailand Biro, Piabiro, Tamanogu Chile. No, Chonogu, Nippon Yado Chadwabi. No, Batugama, Chono Chogu, Mijine Tea on Malona Budebu. No, Damato da Sapchatwara. No, Arito, not a cow tabiro, Shimpian Ome. No, Diro Tamaramas allows some tabiro meet and not a cow time where to Papi Umale. To go the same note account the Api Ume. Arilone, now the J tabiro, Shimpian, Shimpian Jima, way too good Tamaramachi allows some sweet daylight. No, Aluna tu Seka, who account Naya Kondavi. To Talevi to Mayonchina in Dibu. Not a ane. Ti Taman Lutiaube, now I know Manayane. The two Amine to Chirabo. Now the Jing Tabiro Saya also we tap your Tamano Tugu Mire, now the Jing Say and Babi Umale. To be able to say account they are Tapi Umadan, now some count they are. Tuma Parale Danes Wing Komi. Now the Jing Yansane Akamale to Lecha water, Tamaramas allows some Tugu, Loma Lecha Pilate.
သူ၃ချိန်မြောက်ရှုံးပြီးတော့သူလက်ခံသွားပြီနော်ဒါဟာတာမန်ပုဂ္ဂိုလ်မဟုတ်ဘူးဒါနဗီအစ်စ်ပဲနော်အဲ့ဒီ၃ချိန်မြောက်အရှုံးမှာပဲသူတခါတည်းအီမန်ယူလိုက်တယ်တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်သူ့ကိုအဲ့ဒီစိတ်အကောင်300ပြန်ပြီးတော့လက်ဆောင်အဖြစ်နဲ့ပေးလိုက်ဒီပုဂ္ဂိုလ်ဆွာဟာဘာဖြစ်သွားတယ်ဟာဒတ်ရူကာနာရဇီအလ္လာဟူတာလာအန်ဟူတခင်ဖြစ်ဒီတော့အကျိုးရှိတဲ့ရှင်ပြိုင်မှုတွေကိုအစ္စလာမ်ကခွင့်ပြုထားတယ်နော်တခါတခါဒီလိုလေးရှိတယ်နော်ဂျီဟတ်စစ်ပွဲတွေမှာတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်လူရွေးတယ်ဆွာဘာတွေရဲ့ shock အင်တန်များတယ်နော်အယံကိုမှပါဝင်ခြင်းတယ်တခါတခါလူပြည့်သွားပြီသို့ပေမဲ့အနောက်မှာပါဝင်ဖို့အတွက်ဆန္ဒပြုနေတာကနောက်ထပ်အများကြီးကြံသေးတယ်ဒီမှာကလူပြည့်နေပြီနော်အဲ့ဒီကတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်ဘာလုပ်ကလဲနော်နောက်ဆုံးလူရွေးတဲ့အချိန်ကျရင်ဒီလိုပုံစံနဲ့ရွေးရတယ်အချင်းချင်းရှင်းပြိုင်ခိုင်းတယ်ဘသူကဘသူကိုဆွဲပြီးတော့လဲနိုင်လဲဘသူကပိုအားကောင်းလဲအဲ့ဒီလိုပုံစံမျိုးနဲ့တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်လူရွေးခဲ့တာဒီလည်းရှိတယ်နော်ဟာဇတ်ဥမာတခင်ရှိတယ်ဟာဇတ်ဥမာတခင်ကြီးရဲ့ခေတ်အခါမှာဟာဇတ်ဥမာတခင်ကစစ်တပ်တရက်ကိုဒီလိုအမိတ်ထုတ်ခဲ့တယ်အဲ့ဒီစစ်တပ်ကိုဘာလို့ဖိုင်းဖို့လဲဆိုရင်နော်မြားပစ်အဲ့ဒီခေတ်ကတော့လက်နက်မရှိသေးဘူးမြားပေါ့နော်မြားပစ်နဲ့ရေကူးကိုကျွမ်းကျင်စွာနော်တက်မြောက်အောင်တင်ယူကြဖို့ဆိုပြီးတော့ဟာဇတ်ဥမာတခင်အမိတ်ထုတ်နော်အဲ့ဒီအမိတ်တိုင်းပဲအဲ့ဒီဟာဇတ်ဥမာတခင်လက်အောက်ကဒီစစ်တပ်ကမြားပစ်တာတွေရေကူးတာတွေကိုကျွမ်းကျင်အောင်တင်ယူကြတယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကိုယ်တိုင်မဒီနာရွှေမြို့တော်ရောက်သွားတဲ့အခါတမန်တော်ဆွာဘာတွေကိုပြန်ပြီးတော့ပြောပြတယ်ငါငငယ်တုန်းကတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်မဒီနာကိုအဲ့ဒီမတိုင်ခင်ဟီဂျရတ်မလုပ်ခင်ငယ်ဘဝကတခါရောက်ဘူးတဲ့မိခင်နဲ့အတူသွားခဲ့ဘူးလားဒီတော့ငါမိခင်နဲ့ငါမဒီနာလာတော့ကဒီအိမ်မှာဒီနေရာမှာတဲခဲ့တယ်အဲ့ဒီနေရာနားလေးမှာဒီရေကန်ရှိတယ်အဲ့ဒီရေကန်မှာငါကိုတော်ရေကူးခဲ့ဘူးလားမှတ်မိတယ်ဒီစားတဲ့သူတော်တဲ့အပေါင်းတို့ခင်ဗျဒီတိုင်းပဲဟာဇတ်ဥစမန်တခင်အုပ်ချုပ်တဲ့ခေတ်အခါမှာဟာဇတ်ဥစမန်တခင်တနေရာကိုတွားရင်းနဲ့အဲ့ဒီနာကလူပုဂ္ဂိုလ်တွေကဟာဇတ်ဥစမန်တခင်ကိုပြောပြတယ်နော်ရှင်းနဲ့ဆက်သွားရင်ဂျတာဆိုတဲ့နေရာတစ်ခုရှိတယ်နော်ဟိုတစ်ချိန်လုံးကဂျတာကမတိုးတက်သေးဘူးနော်ဘာမှမရှိဘူးနော်ဂျတာကရေနဲ့ထိစပ်နေတဲ့ဒေတာတစ်ခုလောက်ပဲဒီလောက်ပဲအတိရှိကြလူတွေနေတာစီကားတာကမကာတို့မဒီနာတို့မှာအခုတော့ဂျီတာကဆော်ဒီရဲ့တကယ်မျိုးကြီးတစ်ခုဖြစ်သွားပြီအဲ့ဒီလိုနဲ့ဟာဇတ်ဥစမန်ဂနီတခင်ကကောင်းပြီအဲ့ဒီဂျီတာကိုငါသွားကြည့်မယ်ဟာဇတ်ဥစမန်တခင်ကလည်းကြီးဖို့ကဒီယူရဲ့ချက်နဲ့သွားတာနော်ဂျီတာကရေနဲ့ထိနေတဲ့မျိုးမကာနဲ့မဒီနာကရေလှမ်းတယ်နော်ရေနဲ့အင်တမကိုပဲလှမ်းတဲ့ဒေတာနော်ဂျတာကြတော့ရေနဲ့တော်တော်လေးနီးစပ်သွားပြီနော်ဒီတော့ဟာဇတ်ဥစမန်တခင်ရဲ့ကြီးရဲ့ချက်ကလည်းအဲ့ဒီနေရာမှာနော်ရေရှိတယ်ဒီတော့နော်ဟိုစိတ်ကန်းလုပ်လို့ရတယ်နော်တင်းမောတွေလေတွေအဲ့ဒီမှာကန်းကတ်လို့ရတယ်ဒီတော့စိတ်ကန်းလုပ်ဖို့ဆိုတဲ့ကြီးရဲ့ချက်နဲ့ဂျတာကိုသွားပြီးတော့ကြည့်တယ်နော်ဂျတာနဲ့ထိစပ်နေတဲ့အဲ့ဒီရေပြင်ကိုသွားကြည့်တော့ရေပြင်ကိုဟာဇတ်ဥစမန်တခင်နော်လှမ်းပြီးတော့မြားတစ်စင်းပြစ်လိုက်တယ်မြားတော်တော်ဝေးဝေးတိရောက်အဲ့ဒီရောက်တဲ့နေရာအထိကိုဟာဇတ်ဥစမန်တခင်ရေသွားကူးသေးတယ်နော်ဒီနေရာမှာစိတ်ကန်းလုပ်ဖို့တင့်မတင့်ကိုဟာဇတ်ဥစမန်တခင်ကိုယ်တိုင်ရေကူးပြီးတော့ကြည့်တယ်နော်ဒီလိုမျိုးဖြစ်ရတည်လဲရှိခဲ့ဘူးတဲ့ဒီတော့နတ်သဘီကူရဲ့အောက်မှာဒီလိုပြိုင်ဆိုင်မှုတွေအကျိုးရှိတဲ့ပြိုင်ဆိုင်မှုနော်အကျိုးရှိတဲ့ရှင်ပြိုင်မှုတွေကိုရှရီအတ်ကရှင်ပြိုင်ခွင့်ပြုထားတယ်ဆက်လက်ပြီးတော့ကျွန်တော်လွန်ခဲ့တဲ့အပတ်ကတင်ပြခဲ့တဲ့အာယတ်တွေမှာပဲတချို့ကြံရှိတဲ့အကြောင်းအရာလေးတွေကိုဆက်လက်တင်ပြနေတာဖြစ်တယ်တမန်တော်ယူဆုဖ်အလိုင်စလမ်ကရေတွင်းနဲ့ရောက်သွားပြီရေတွင်းနဲ့ရောက်သွားတဲ့အခါကျတော့ရေတွင်းထဲမှာတမန်တော်ယူဆုဖ်အလိုင်စလမ်တော်တော်ကိုမှရောက်ချင်းမှာလူခလီတဘာဝဖြစ်တယ်ကြောက်လဲကြောက်တယ်ခလီဘာမှမလုပ်လဲမလုပ်တတ်ဘူးနော်အင်တမငယ်ရွယ်တဲ့အရွယ်ဖြစ်တယ်ရေတွင်းထဲမှာဖြစ်တယ်ရေတွင်းကလည်းတောင်နတ်တာမဟုတ်ဘူးတော်တော်ကိုမှနတ်တယ်ရေတွင်းနော်ရေတွင်းရဲ့ဟိုးအတွင်းထဲမှာဆိုတော့မှောင်မဲနေရောပဲတယောက်တည်းဖြစ်တယ်ခြောက်ချမှုတွေဖြစ်နေတယ်ကြောက်ရွံ့မှုတွေဖြစ်နေတယ်အဲ့ဒီလိုအချိန်မှာတမန်တော်ယူဆုဖ်အလိုင်စလမ်ထံကိုအလ္လာဟ်ရှင်ဂျိဘရာဟီလ်ကိုလွှတ်လိုက်တယ်ဂျိဘရာဟီလ်ကအမြဲတမ်းနဗီတိုင်းဒုက္ခရောက်နေတဲ့အချိန်တော့ကူညီဖို့အတွက်ကယ်ဆယ်ဖို့အတွက်ဂျိဘရာဟီလ်အလိုင်စလမ်ရောက်ရှိလာလေးရှိတယ်တမန်တော်အီဘရာဟင်အလိုင်စလမ်မီးတဲ့ရောက်နေတဲ့အချိန်မှာလည်းပဲဂျိဘရာဟီလ်ကအလ္လာဟ်ရှင်မျက်စီမှာခွင့်တောင်းတယ်ကျွန်တော်တမန်တော်အီဘရာဟင်အလိုင်စလမ်ကိုသွားပြီးတော့ကဲနိုင်မလားအလ္လာဟ်ရှင်ခွင့်ပြုတယ်သွားနော်အီဘရာဟင်ကိုသွားပြီးတော့မေးကြည့်သူခွင့်ပြုရင်သူ့ကိုအကူအညီပေး
ဒီလိုနဲ့တမန်တော်အစ္စလာမ်အလိုင်စလမ်မိတဲ့ကိုရောက်ခါနီးအချိန်နော်အဲ့ဒီအချိန်လေးမှာရောက်တော့မယ်ဆဲဆဲလေးမှာဂျီဘရိုင်ရောက်လာပြီးတော့တမန်တော်အစ္စလာမ်အလိုင်စလမ်ကိုမေးတယ်ဘာအကူအညီလိုအပ်လဲဘလို့ကူညီပေးရနော်ဂျီဘရိုင်အလိုင်စလမ်တင်ပြတယ်ဂျီဘရိုင်အလိုင်စလမ်ကတောင်းပန်တစ်ချက်ခတ်လိုက်တာနဲ့နမရုမွေးထားတဲ့မိချက်ချင်းငိမ့်သွားမယ်နော်ဒီတော့တမန်တော်အစ္စလာမ်အလိုင်စလမ်ကဒါပဲပြန်ပြီးတော့အဖြေပေးတယ်နော်ကျွန်တော်လက်ရှိဖြစ်နေတဲ့အခြေအနေနော်လူတွေကကျွန်တော်ကိုမီးပုံနဲ့ဝိုင်းပြီးတော့ထဲ့နေတဲ့ဒီအခြေအနေကိုအလတ်ရှင်တွေ့မြင်နေလားဂျီဘရိုင်အလိုင်စလမ်ပြန်ပြီးတော့အဖြေပေးတယ်အလတ်တွေ့မြင်နေတယ်တမန်တော်အစ္စလာမ်အလိုင်စလမ်ပြန်ပြောတယ်အလတ်တွေ့မြင်နေလုံလောက်ဘသူရဲ့အကူအညီမှမလိုဘူးနော်အလတ်ရှင်မြတ်အစ္စလာမ်အလိုင်စလမ်ကိုကုရ်အာန်မှာချီးကျူးတယ်ဝအစ္စရာဟီမလဒီဝဖာနော်အစ္စလာမ်အလိုင်စလမ်အဲ့ဒီအခြေအနေမျိုးမှာတော့တစ္ဆာရှိခဲ့တယ်အလတ်စီရပဲအကူအညီတောင်းနော်အလတ်ရှင်မြတ်ကလည်းဒါကိုစမ်းသပ်ခြင်းတာဒါကိုလူခြင်းတာဒီတော့ကျွန်တော်တို့တွေလူတိုင်းဘဝမှာအခက်ခဲဆိုတာကြုံကြမှာပဲတောကဆိုတာကြုံကြမှာပဲဒီတော့အခက်ခဲတွေတောကတွေဖြစ်ပြီဆိုရင်နော်ဒုနီယာရဲ့အကြောင်းကံစီမသွားရဘူးလဲမဟုတ်သွားရမယ်သူ့ပြီမဲ့လည်းပဲအရင်ဦးဆုံးအလတ်ပတ်လဲပါနော်အလတ်ရှင်မြတ်ကပဲဒုနီယာရဲ့အကြောင်းကံတွေကိုအောင်မြင်အောင်လုပ်ပေးတာဖြစ်တယ်နော်ကိုကအလတ်ဘက်လုံးဝမလှည့်ပဲနဲ့ဒုနီယာရဲ့အကြောင်းကံဘက်ကြီးပဲသွားတဲ့အခါကျတော့ဒီဘက်သွားလဲလမ်းစာမတွေ့ဘူးဟိုဘက်သွားလဲလမ်းစာမတွေ့ဘူးဘယ်ဘက်မှလမ်းစာမတွေ့ဘူးလမ်းစာကိုတွေ့အောင်လုပ်ပေးမယ်အရှိစီကိုမသွားရသေးဘူးလေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတိုင်းမဲ့တမန်တော်ယူဆုဖ်အလိုင်စလမ်စီကိုအလတ်ရှင်ဂျီဘရိုင်ကိုလွတ်လိုက်တယ်လွတ်လိုက်တော့ဂျီဘရိုင်အလိုင်စလမ်လာပြီးတော့ယူဆုဖ်အလိုင်စလမ်ကိုမေးတယ်နော်အတင်းကိုဒီရီတွင်းနဲ့ဘသူပြစ်ချလိုက်တာလဲနော်ယူဆုဖ်အလိုင်စလမ်ခလီတဘာဝပြန်ပြီးတော့အဖြေပေးတယ်ကျွန်တော်အကိုကြီးပြစ်ချလိုက်တာဘာဖြစ်လို့ပြစ်ချလိုက်တာလဲနော်ကျွန်တော်အဖေကကျွန်တော်ကိုအရန်ချစ်လို့နော်သူတို့မနာလိုပဲနဲ့ပြစ်ချလိုက်တာပြီးတော့ဂျီဘရိုင်အလိုင်စလမ်ကဒါဆိုရင်ဘာအကူအညီလုပ်ပေးရမလဲဘာကူညီပေးရမလဲနော်မိတဲ့အခါကျတော့ယူဆုဖ်အလိုင်စလမ်လည်းဒီအတိုင်းပဲအစ္စလာမ်အလိုင်စလမ်ဖြေခဲ့တဲ့အဖြေနဲ့မချမနာအဖြေပဲပြန်ပေးခဲ့နော်ကျွန်တော်အဖေရဲ့အရှင်နော်ယာကုပ်ရဲ့အရှင်ကျွန်တော်အဖေရဲ့အရှင်ဘာအလိုရှိလဲအဲ့ဒီအတိုင်းပဲဖြစ်ပါစေယူဆုဖ်အလိုင်စလမ်ဒီအဖြေပေးခဲ့တယ်ယူဆုဖ်အလိုင်စလမ်ကိုဒီဆူရာရဲ့အစမှာယူဆုဖ်အလိုင်စလမ်ကအိမ်မက်မှတ်တယ်နော်ဝရှမ်ဆဝလ်ကမရရာအိတုဟွမ်လီဆာဂျီဒင်နော်နေရီလာတွေကျေတာယာတွေကယူဆုဖ်အလိုင်စလမ်ကိုစိတ်သာလုံးတယ်ဒီတော့ဖခင်ကယူဆုဖ်အလိုင်စလမ်ကိုဆုံးမတယ်နော်အဲ့ဒီအိမ်မက်ကိုညီကိုတွေကိုသွားပြီးတော့မပြောပြနဲ့ဒီတော့ယူဆုဖ်အလိုင်စလမ်မပြောပြခဲ့ဘူးလုံးဝမပြောပြခဲ့ဘူးသို့ပေမဲ့လည်းပဲအဲ့လိုမပြောပြတာတောင်မှညီကိုတွေကယူဆုဖ်အလိုင်စလမ်ကိုရေတွင်းထဲလာထည့်တဲ့အထိပြစ်ချတဲ့အထိကြံစီလိုက်ပြောတာပြောပြရင်အဲ့ဒီထက်တောင်ပိုပြီးတော့ဆိုးရသွားနိုင်တယ်ဒီတော့တမန်တော်ယူဆုဖ်အလိုင်စလမ်အဲ့ဒီအချိန်နော်ရေတွင်းထဲမှာနော်မှောင်မေးနေတဲ့အချိန်နော်တယောက်တည်းရှိနေတဲ့အချိန်အင်မတန်စာလောင်နေတဲ့အချိန်အင်မတန်ကြောက်ရွံ့နေတဲ့အချိန်အင်မတန်ခြောက်ခြားနေတဲ့အချိန်နော်အဲ့ဒီအချိန်ကဖြစ်ချင်တော့ကောင်းကင်ကလည်းမှောင်မေးနေတဲ့အချိန်ညသကောင်ရန်ကြီးတာဂျွတ်အချိန်ကြီးနော်အဲ့ဒီအချိန်ကြီးယူဆုဖ်အလိုင်စလမ်အလတ်စီမှာသူဟာတောင်းတယ်နော်တချို့အဆိုတွေမှာလာရှိတယ်အဲ့ဒီဒူအာကိုဂျီဘရိုင်အလိုင်စလမ်ကိုယ်တိုင်ကယူဆုဖ်အလိုင်စလမ်ကိုသင်ပေးတယ်ဆိုပြီးတော့လည်းလာရှိတယ်နော်ဒီဒူအာကဘာလဲဆိုရင်ယာရှာဟီဒန်ဂိရာဂါအီဘင်နော်အိုးအရှင်မြတ်ကနော်ကွေပြောင်းနေတဲ့အရှင်မဟုတ်အရှင်မြတ်ကအမြဲရှိနေတော်မူသောအရှင်ဖြစ်တယ်ယာကရီဘန်ဂိရာဘာအီဒင်နော်အရှင်မြတ်ကအမြဲတမ်းအနီးမှာပဲရှိတဲ့အရှင်ဖြစ်တယ်အရှင်မြတ်ကအဝေးမှာရှိတဲ့အရှင်မဟုတ်ယာဂါလီဘန်ဂိရာမဂလူဘင်အရှင်မြတ်ကအမြဲတမ်းလွှမ်းမိုးတော်မူသောအရှင်ဖြစ်လွှမ်းမိုးခြင်းခံရတဲ့အရှင်မဟုတ်အဂျအလီပြုလုပ်ပေးပါကျွန်တော်မျိုးကိုမင်အမရီဟာသာဤအမှုကိစ္စ၌ခရဂျမ်မခရဂျာလွတ်ရလွတ်ကြောင်းနော်လွတ်မြောက်ကြောင်းတစ်ခုခုပြုလုပ်ပေးပါဒီဒူအာအလ္လာဟ်ရှင်မြတ်စီမှာယူဆုဖ်အလိုင်စလမ်ဒူအာတောင်းတယ်နော်ဒီတော့ဒူအာတောင်းတဲ့အချိန်ကလည်းပဲတာဂျွတ်အချိန်ဖြစ်နော်တာဂျွတ်အချိန်အလ္လာဟ်ရှင်အင်မတန်ကိုမှဒူအာကဘူလ်ပြုတဲ့အချိန်အင်မတန်မှကိုပဲဒူအာတွေလက်ခံတဲ့အချိန်ဖြစ်နော်အဲ့ဒီအချိန်မှာယူဆုဖ်အလိုင်စလမ်ဒီဒူအာတောင်းလိုက်တယ်အဲ့ဒီဒူအာကိုအလ္လာဟ်ရှင်လက်ခံကဘူလ်ပြုတော်မူလိုက်ဒီဒူအာကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဟိဝါစလမ်ကဆွာဘာတွေကိုပြန်ပြီးတော့ပြောပြတယ်ဆိုပြီးဟဒီစ်မှာလာရှိတယ်ဆွာဘာတွေကိုတမန်တော်မြတ်ဆလ္လာလာဟူအလိုင်ဟိဝါစလမ်ဒီဒူအာပြန်ပြီးတော့ပြောပြတဲ့အချိန်တမန်တော်ဒါလေးပဲအမိတ်ရှိတယ်နော်ဒီဒူအာဒီအလ္လာဟ်ရှင်လက်ခံပြီးသားဒူအာဖြစ်တယ်
နော်ဒီသူအားကြောက်ယူဆုဖ်အလိုင်စလမ်ကိုဟိုးရေတွင်းထဲကနေပြီးတော့ရှင်ဘဝင်ရှင်ဘရင်ဘဝကိုအလရှင်ပြန်ပြီးတော့ပို့ဆောင်တော်မူခဲ့ဒီတော့ဒီသူအားကိုအသင်တို့လည်းတောင်းကြပါဆွာဘာတွေကိုတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆလမ်သင်ပေးခဲ့အဲဒီလိုနဲ့နောက်တအယတ်မှာတမန်တော်ယူဆုဖ်အလိုင်စလမ်ရေတွင်းထဲမှာ3ရက်လောက်နေခဲ့ပြီးသွားပြီနော်အဲ့ဒီလိုနဲ့ဒီရေတွင်းရဲ့အနာကိုဒီရေတွင်းရဲ့အနာကိုခရီးသွားအုပ်စုတစုဖြတ်သွားတယ်နော်အဲ့ဒီခရီးသွားအုပ်စုကဒါအလရှင်မြတ်အကြောင်းကံဖန်တီးပေးလိုက်တယ်အဲ့ဒီရေတွင်းရဲ့မလန်းမကန့်မှာပဲစကန့်ချနော်စကန့်ချရင်းနဲ့ရေလိုအပ်ချက်ဖြစ်တယ်ရေလိုအပ်ချက်ဖြစ်တော့သူတို့တွေကတယောက်နှစ်ယောက်ကိုသူတို့လွတ်လိုက်တယ်ရေသွားပြီးတော့ရှာကြနော်အဲ့လိုနဲ့သူတို့ရေရှာဖို့ဆိုပြီးတော့ထွက်လာရင်းနဲ့တိုက်ရိုက်စင်တိုင်းဒီရေတွင်းနာကိုပဲရောက်လာတယ်ရောက်လာတဲ့အခါသူတို့ရေတွင်းဆိုတော့အထဲမှာရေရှိမှာပဲနော်ရေတွင်းကတိတ်နှက်တဲ့အခါကျတော့အထဲမှာရေရှိလားမရှိလားမမြင်ရတိတ်နှက်တဲ့ရေတွင်းတွေမှာအပေါ်ကနေကြည့်ုံနဲ့မသိရှိနိုင်ဘူးနော်ဒီလိုနဲ့သူတို့လည်းမသိနိုင်ဘူးသူပေမဲ့ရေတွင်းဆိုရင်တော့ရေရှိမှာပဲဆိုပြီးတော့ရေငင်ဖို့အတွက်နော်သူတို့ဘုံတစ်ဘုံလှုပ်တယ်လှုပ်ပြီးတော့အဲ့ဒီဘုံကိုကျိုးချီပြီးတော့ရေတွင်းနဲ့ပြစ်ချနော်ရေတွင်းနဲ့ပြစ်ချတယ်ပြစ်ချပြီးဟိုရေတွင်းနဲ့အောက်ရောက်သွားတယ်ရေတွင်းအတွင်းထဲကိုရောက်တယ်ပြီးတော့ပြန်ဆွဲတယ်ပြန်ဆွဲတော့ဘုံထဲမှာတစ်ခုခုပါလာသလိုမျိုးပဲတော်တော်လေးလေးတယ်ဆွဲတယ်ကနော်သူတို့ထင်တာကဒါရေပါလာတာနော်ဆွဲရင်နဲ့အပေါ်လေးရောက်ရေမဟုတ်ဘူးဘုံထဲမှာခလေးလေးတယောက်ငုတ်တုတ်လေးထိုင်ပြီးတော့ပါလာတာကိုတွေ့ရတယ်နော်ဒီတော့ဒီနှစ်ယောက်ကတော်တော်ပျော်သွားတယ်အဲ့ဒီခေတ်ကကျွန်ခေတ်နော်ကဘာကြီးတစ်ခုလုံးမှာနော်ကျွန်လူတန်းစားရှိတဲ့ခေတ်နော်ကျွန်လူတန်းစားကဟိုးနှစ်ပေါင်းများစွာအရင်နှစ်ပေါင်းထောင်ချီအရင်ကတည်းကရှိတာနော်လွန်ခဲ့တဲ့နှစ်100ကျော်လောက်အထိရှိတုံးပဲနော်ဒီနောက်ပိုင်းမှာကျွန်လူတန်းသားပျောက်သွားတာနော်ကျွန်လူတန်းသားပျောက်ဖို့အတွက်အဓိကအစပြိုးပေးတဲ့ပုဂ္ဂိုလ်ဟာတမန်တော်မြတ်ကြီးဆလလာဟူအလိုင်စလမ်ပဲနော်တမန်တော်မြတ်ဆလလာဟူအလိုင်စလမ်ပွင့်ပေါ်လာတဲ့အချိန်နော်ကျွန်နေတတော့ကိုမှအခွင့်အရေးရခဲ့တယ်တမန်တော်မြတ်ဆလလာဟူဆမ်စပြီးပွင့်ပေါ်တဲ့အချိန်မှာတော်တော်များများကျွန်တွေကိုတမန်တော်မြတ်ကြီးလွတ်မြောက်ခွင့်ပေးခဲ့တယ်နော်ဟာဒတ်အဘူဘကာတခင်လွတ်မြောက်ခွင့်ပေးခဲ့တယ်နော်ဟာဒတ်ဘီလာတခင်ရှိတယ်နော်တခြားဆွာဘာတွေအများကြီးရှိတယ်ဟာဒတ်အဘူဘကာတခင်ဝေပြီးတော့လွတ်မြောက်ခွင့်ပေးထားတဲ့တစ်ချိန်လုံးကကျွန်ဘဝရောက်ခဲ့တဲ့ဆွာဘာတွေဖြစ်နော်ဒီတော့တမန်တော်မြတ်ဆလ္လာဟူအလိုင်ဝါဆလမ်ကကျွန်တွေကိုလွတ်မြောက်မှုပေးရင်ဘလောက်ဆွာပြလဲဒါကိုလည်းတမန်တော်တင်ပြတယ်ဒီတိုင်းပဲလူတယောက်အပြစ်တစ်ခုကျွလို့မိသွားရင်တမန်တော်သူ့ကိုဘာပြောလဲကျွန်တယောက်ကိုသွားပြီးတော့နော်အာဇတ်လုပ်လိုက်လုံးမြောက်မှုပေးလိုက်နော်အဲ့ဒီလိုပုံစံမျိုးနဲ့တမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်ကတက်တန်း20ကျော်အတွင်းမှာကျွန်ပေါင်းတောင်းသိမ့်မကကိုတမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်လွတ်မြောက်တဲ့လမ်းကြောင်းကိုပို့ပေးခဲ့တယ်နော်အများကြီးကျွန်နေတမန်တော်မြတ်ကြီးဆလလာဟူအလိုင်ဝါဆလမ်ကအကြောင်းကံနဲ့လွတ်မြောက်ခဲ့နောက်တမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်ကကျွန်နေရဲ့အခွင့်အရေးအများကြီးပေးခဲ့နော်တလောက်တောင်မှကျွန်နေအတွက်တမန်တော်အခွင့်အရေးပေးခဲ့တယ်နော်တရက်ဟာဇတ်အဘူဇတ်ဂီဖာရီရဇီအလ္လာဟူတအာလာအန်ဟူတခင်ကမိမိရဲ့ကျွန်ကိုအလုတ်ခိုင်းရင်းနဲ့စိတ်တိုင်းမကျဖြစ်တဲ့အခါကျတော့ကျွန်ကိုလှမ်းပြီးတော့ဒီလိုအတုံးလုံးသုံးလိုက်တယ်နော်ဟိဟဘရှိမရဲ့သားဆိုပြီးတော့ဟဘရှိဆိုတာကကပ်ပလီကိုပြောတာနော်ဒီတော့တမန်တော်မြတ်ဆလ္လာဟူအလိုင်ဝါဆလမ်ကိုတဦးတယောက်ကလာပြောပြတယ်ဆွာဘာတပါးကနော်အဘူဇရ်ကသူ့ရဲ့ကျွန်ကိုဒီလိုပုံစံမျိုးနဲ့ခေါ်တယ်တမန်တော်မြတ်ဆလ္လာဟူအလိုင်ဝါဆလမ်တော်စိတ်ဆိုးပါတယ်နော်အဘူဇရ်ဂီဖာရီကိုချက်ချင်းခေါ်တယ်နော်တလောက်တောင်မှနော်အားနေတဲ့ကိုကျင့်တရားတွေအသင့်စီကိုဘလို့လို့ရောက်နေတာလဲနော်အသင့်ကျွန်တွေကိုဒီလိုမဆက်ဆံရဘူးနော်ကျွန်တွေကိုအင်တာမကောင်းကောင်းခေါ်ရမယ်နော်သူတို့ကိုအသင့်ဘာနဲ့စားလဲအဲ့ဒါနဲ့ကြွေးရမယ်နော်အသင့်ဘာဝတ်လဲအဲ့ဒီအတိုင်းသူတို့ကိုစင်ရမယ်နော်သူတို့ကိုမနိုင်ဘူးမထမ်းခိုင်းရဘူးသူတို့လုပ်တဲ့အလုပ်တိုင်းမှာအသင့်ဝိုင်းပြီးတော့ကူပေးရမယ်နော်အဘူဇရ်ဂီဖာရီပြောပြတယ်ကျန်တဲ့ဆွာဘာတွေကအဘူဇရ်ဂီဖာရီကိုဘေးချိန်ပဲတွေ့နော်အဘူဇရ်ဂီဖာရီဘာအင်ဂျီဝေထားလဲအဲ့ဒီအင်ဂျီပဲကျွန်နော်အဘူဇရ်ဂီဖာရီနဲ့ကျွန်တဲ့ကအမြဲတမ်း fashion ကတူတူပဲ one set ပဲနော်ဘာဖြစ်လို့လဲမင်းငါ့ကိုတမန်တော်မှာထားတယ်ငါဘာဝတ်လဲအဲ့ဒီအတိုင်းကျွန်ကိုဝတ်ခိုင်းရနော်အဘူဇရ်ဂီဖာရီနဲ့ကျွန်နဲ့အဲ့ဒီနေ့ကနေစားပြီးထမင်းအတူစားတယ်အဘူဇရ်ဂီဖာရီဘာဟင်းနဲ့စားလဲကျွန်ကိုလည်းအဲ့ဒီဟင်းနဲ့ပဲပေးစားတယ်နော်ဘာဖြစ်လို့လဲငါ့ကိုတမန်တော်မှာထားတယ်ကျွန်နဲ့အမြဲတမ်းနော်ငါဘာနဲ့စားလဲအဲ့ဒါနဲ့ပဲကြွေးရနော်တခါအဘူဇရ်ဂီဖာရီနဲ့ကျွန်နဲ့အတူသွားနေတယ်ကျွန်ကအထုပ်တထုပ်ဆိုရင်အဘူဇရ်ဂီဖာရီကအထုပ်တထုပ်နော်ဟာဘာဖြစ်လို့နှစ်ထုပ်လုံးမသေးခိုင်းတာလဲငါ့ကိုတမန်တော်မှာထားတယ်နော်ကျွန်ရဲ့အလုပ်တွေမှာဝိုင်းပြီးတော့ကူပေးရနော်တမန်တော်
ဆလလာဟူအလိုင်စလမ်အဲ့ဒီလိုဂျုံနေရဲ့အခွင့်အရေးတမန်တော်မြတ်ကြီးပေးခဲ့တယ်နော်အဲ့ဒီလိုနဲ့တမန်တော်ယူဆုဖ်အလိုင်စလမ်ကိုတွေ့တော့ဒီခရီးသွားကုန်တယ်တွေပျော်သွားတယ်ဟာငါတို့အလကားဂျုံတယောက်ရသွားပြီနော်ဒီတော့ဂျုံဆိုတော့ရောင်းစားလို့ရတယ်ရောင်းရင်ပတ်စံရနော်ဒီတော့သူတို့တော်တော်ပျော်သွားတယ်သူတို့ခရီးသွားအုပ်စုကြီးကအကြီးကြီးပဲနော်ဒီတော့ဒီကလေးလေးကိုခေါ်ဝိုင်းကျန်တဲ့သူတွေကလည်းပြောမယ်ငါတို့လည်းဝေစုပါတယ်နော်သူ့ကိုရောင်းပြီးပတ်စံငါတို့လည်းခွဲပေးရမယ်ဆိုရင်နော်သူတို့ကြိုက်မှာမဟုတ်နော်အဲ့တော့သူတို့ဘာလုပ်လဲတမန်တော်ယူဆုဖ်အလိုင်စလမ်ကိုနော်ဆောင်းလေးတစ်ခုနဲ့အုပ်ပြီးတော့သူတို့ခေါ်သွားတယ်နော်ခလေးလေးငယ်လေးငယ်တယ်ဆိုတော့ဆောင်းနဲ့အုပ်လိုက်တယ်လုံးတွေးပြီးတားလိုက်တယ်တိတ်မသိရအဲ့ဒီလိုနဲ့သူတို့သွားရင်နဲ့ယူဆုဖ်အလိုင်စလမ်ကိုလည်းရေတွင်းထဲမှာညီကိုတွေကထည့်ခဲ့တယ်ထည့်ခဲ့ပြီးတော့ညီကိုတွေကအမြဲတမ်းနီးအတိုင်းလာပြီးတော့ချောင်းနေရေတွင်းထဲမှာရှိသေးလားနော်ဘသူများယူသွားလိုက်ပြီလေနော်နေတိုင်းလာချောင်းတယ်တရက်လာကြည့်တယ်ရေတွင်းထဲမှာပဲရှိနေသေးတယ်နော်နောက်တရက်လာကြည့်တယ်ရေတွင်းထဲမှာပဲရှိနေသေးတယ်နောက်တရက်လာကြည့်တော့ရေတွင်းထဲမှာမရှိတော့ညီကိုတွေကြည့်သွားပြီဒါတယောက်တော့ယူသွားလိုက်ပြီပဲဒီတော့ဒီပတ်ဝန်းကျင်မှာပဲရှိအောင်မယ်တိတ်အဝေးကြီးတော့ရောက်သေးမှာမဟုတ်နော်ငါတို့သွားရှာရအောင်နော်အဲ့လိုနဲ့သွားရှာတော့ခက်လလမှာခရီးသွားကုန်တဲ့အုပ်စုကိုတွေ့တယ်နော်အဲ့ဒီကုန်တဲ့အုပ်စုကိုဒီညီကိုတွေပတ်လေရနေပြီးတော့ဝိုင်းပြီးအကဲခတ်ကြတယ်နော်ဒီကလေးဘယ်နာမလဲယူဆုဖ်အလိုင်စလမ်ဘယ်နာမှာလဲဘယ်သူလက်ထဲမှာလဲနော်အကဲခတ်ရင်နဲ့လူနှစ်ယောက်သတိထောက်သွားပြီးတော့ထားမိတယ်နော်သူတို့လက်ထဲမှာနော်အထုပ်တွေ့တယ်ဖြစ်နိုင်တယ်ဒါယူဆုဖ်အလိုင်စလမ်သူတို့ရိပ်မိသွားတယ်ဒီလိုနဲ့သူတို့ညီကိုတွေကအဲ့ဒီလူရဲ့နှစ်ယောက်ကအနာကိုသွားတယ်သွားပြီးတော့ဘာပြောလဲဆိုတော့ခင်ဗျဖွင့်နော်ဒီထဲမှာပါတယ်နော်ဟာဝါလေကြောက်လန့်သွားတယ်နော်ဖွင့်ပြလိုက်တော့ယူဆုဖ်အလိုင်စလမ်ဖြစ်ဒီတော့ညီကိုတွေကဘာပြောလဲဆိုတော့နော်ဟာဒါငါတို့အိမ်ကဂျွန်နော်သူထွက်ပြေးလို့လိုက်ရှာနေတာနော်အခုခင်ဗျားတို့လက်ထဲရောက်နေတာကိုဆိုပြီးတော့ညီကိုတွေကအဲ့ဒီလိုပြောတယ်နော်ဒီတော့ဟိုလူတွေကလည်းကြောက်လန့်ပြီးတော့ဟာဒါဆိုကျွန်တော်တို့ပြန်ပေးပါမယ်ပေါ့နော်ခင်ဗျားတို့ဂျွန်ဆိုရင်ကျွန်တော်တို့မယူပါဘူးနော်အဲ့ဒီလိုနဲ့ဒီညီကိုတွေကဘာပြောလဲဆိုတော့နော်ငါတို့လည်းမလို့ချင်တော့ဘူးကွာတဲ့ဒီဂျွန်အရန်ဆိုးတယ်တဲ့ခဏထွက်ပြေးတယ်နော်ဒီတော့မင်းတို့ပဲငါတို့ရောင်းလိုက်မယ်ငါတို့ပတ်စံပေးခဲ့တယ်နော်ရေတွင်းနဲ့ပြစ်ချရုံတွေမကောက်ကဲဝါတဲ့သူစီကနေပါထပ်ပြီးတော့ပတ်စံလာတောင်းသေးတယ်ဒီညီကိုတွေအဲ့ဒီလိုနဲ့ဟာဘလောင်းပေးပြီးဝယ်ရဒီတော့ညီကိုတွေကယူဆုဖ်အလိုင်စလမ်ကိုအင်မတန်မှဇီးပေါ်လေးနဲ့ပဲဒီကုံတဲ့အုပ်စုကိုရောင်းလိုက်တယ်နော်ကုရ်အာန်ကအဲ့ဒီအာယတ်ကိုကုရ်အာန်ကျမ်းတော်မြတ်မှာအလ္လာဟ်ရှင်တင်ပြထားတယ်ဝရှရာဟူဘီဆမန်င်ဘတ်စင်ဒရာဟီမမာဒူဒါနော်ဒီညီကိုတွေကယူဆုဖ်အလိုင်စလမ်ကိုနော်အင်မတန်မှနေတဲ့တန်ဖိုးနဲ့ဒရာဟီမာဒူဒါအင်မတန်မှနေတဲ့ဒီရဟမ်လေးတွေနဲ့နော်ယူဆုဖ်အလိုင်စလမ်ကိုသူတို့ထပ်ရောင်းလိုက်သေးတယ်နော်ဒီတော့တဖ်ဆီကျမ်းနေမှာတင်ပြတယ်ယူဆုဖ်အလိုင်စလမ်ကိုသူတို့ဒီရဟမ်20တဲ့နဲ့ရောင်းလိုက်တယ်အဲ့ဒီချိန်တုန်းကဒီရဟမ်20ဘာဈေးမှမဟုတ်နော်ဒီတော့ဒီရဟမ်20ကိုသူတို့ညီကိုတွေအားလုံးဝိုင်းခွဲပြီးတော့ယူလိုက်ကြနော်ဒီနေရာမှာတစ်ချက်မေးစရာရှိတယ်သူတို့လာပြီးတော့ယူဆုဖ်အလိုင်စလမ်ကိုလာပြီးဒီလိုပြောတဲ့အချိန်နော်ဒါငါတို့အိမ်ကထွက်ပြေးသွားတဲ့ဂျွန်ဆိုပြီးတော့ပြောတဲ့အချိန်ယူဆုဖ်အလိုင်စလမ်ကဘာဖြစ်လို့အဖြစ်မှန်ကိုအဲ့ဒီအချိန်မှာနော်ထပြီးတော့မပြောတာလဲပြောမယ်ဆိုရင်ပြောလို့ရတာပဲနော်ဒါနဲ့ပတ်သက်ပြီးတဖ်ဆီပညာရှင်တွေကနှစ်ချက်တင်ပြနော်အခုတစ်ဖက်မှာကုံတဲ့အုပ်စုနော်ကုံတဲ့အုပ်စုရဲ့လက်ထဲမှာယူဆုဖ်အလိုင်စလမ်တစ်ဖက်မှာညီကိုတွေကပြောနေတယ်ဒါငါတို့အိမ်ကထွက်ပြေးသွားတဲ့ဂျွန်ဒီတော့ယူဆုဖ်အလိုင်စလမ်ပြန်ခြေပလို့ရတာပဲဒါကျွန်တော်ကဂျွန်မဟုတ်ဘူးနော်ကျွန်တော်ကသူတို့နဲ့ညီကိုအရင်ကျွန်တော်ကိုဒီလိုလုပ်ခဲ့တာပြန်ပြီးတော့ခြေပလို့ရတာပဲယူဆုဖ်အလိုင်စလမ်ဘာမှမပြောဘဲနဲ့စိတ်ကလေးနေခဲ့တယ်နော်အဲ့လိုနေခဲ့ရတဲ့အကြောင်းရင်းကိုတဖ်ဆီပညာရှင်တွေကရေးတယ်နှစ်ချက်ကြောင့်ပြင်နိုင်တစ်ချက်ကဘာလဲဆိုတော့ယူဆုဖ်အလိုင်စလမ်ကအခုပြောမယ်သူတို့ကကျွန်တော်ညီကိုတွေနော်ကျွန်တော်ကိုဒီလိုလှုပ်လိုက်တာပါလို့ပြောရင်နော်ကုံတွေကဒီညီကိုတွေကိုတော်တော်ယွန်သွားမယ်ယွန်ပြီးတဲ့အခါမေးလိုက်မယ်မင်းတို့အဖေကဘာလုပ်လဲမေးတဲ့အခါသူတို့ရဲ့အဖေကယာကူဘ်အလိုင်စလမ်လို့ပြောလိုက်ရင်အဖေသိက္ခာကျသွားမယ်နော်အဲ့ဒီအတွက်ယူဆုဖ်အလိုင်စလမ်နှုတ်ဆက်ပြီးတော့နေလိုက်တယ်နော်ငါတို့ခံတန်တဲ့တိတ်ခါငါတို့အဖေရဲ့တိတ်ခါနော်ယာကူဘ်အလိုင်စလမ်ဆိုတာကတမန်တော်အစ္စရာဟင်အလိုင်စလမ်ရဲ့ညီတမန်တော်အစ္စဟာအလိုင်စလမ်ရဲ့သားနော်ငါတို့ခံတန်တဲ့တိတ်ခါကြာသွားမယ်ဒီညီကိုတွေရဲ့လုပ်ရကြောင်းနောက်တစ်ချက်ကဒီလိုလေးဖြစ်နိုင်တယ်ယူဆုဖ်အလိုင်စလမ်အကယ်၍အဲ့လိုပြောလိုက်တယ်ပဲထားပါတော့ကျွန်တော်ကကြုံမဟုတ်ဘူးကျွန်တော်ကိုမတရားသူတို့ကရေတွင်းနဲ့ပြစ်ချခဲ့တာပြောလိုက်တယ်ဆိုရင်ဒီညီကိုတွေကယူဆုဖ်အလိုင်စလမ်ကိုလွတ်ပေးမှာမဟုတ်တာဒီတိုင်းတော့ရေတွင်းနဲ့ပြစ်ချအဲ့လိုသာပြောလို့ကတော့နောက်ဆုံးအပီးတိုင်အဆုံးသက်စီရင်တဲ့အစဉ်အတိကိုရောက်သွားနိုင်တယ်အဲ့ဒီအတွက်ယူဆုဖ်အလိုင်စလမ်ဘာမှမပြောဘဲနဲ့နှုတ်ဆက်ပြီးနေလိုက်နော်အဲ့ဒီလိုနဲ့ဒီကုံတဲ့အုပ်စုမှာပါတဲ့လူတချို့က
ยูซุฟอะลัยฮิสสลามကိုဝယ်ပြီးတော့အခုမြို့ကိုခေါ်သွားလိုက်ပြီဝကာလလဒီစတရာဟူနော်အဲ့ဒီလိုနဲ့ယူဆုဖ်အလိုင်ဆမ်မြို့ကိုရောက်သွားတယ်မြို့ကိုရောက်တော့မြို့မှာမြို့ဆိုတာဘယ်မြို့လဲမစ္စရမြို့ကိုရောက်သွားတယ်နော်အဲ့ဒါဒီဗနီအစ္စရာအီတွေမစ္စရကိုစပြီးတော့ရောက်လာတဲ့ပထမဦးဆုံးနော်အစပဲနော်ဒီတော့တမန်တော်ဆလ္လာဟူအလိုင်ဆလမ်ကိုယဟူဒီတွေဒီမင်းကိုထုတ်တဲ့အချိန်မှာလေသူတို့မသိတဲ့အကြောင်းအရာဒီမှာသိသွားတယ်နော်သူတို့ကတမန်တော်မူဆာအလိုင်ဆလမ်အထီလောက်ပဲသူတို့ကောင်းကောင်းသိတယ်နော်အဲ့ဒီအရင်ကိုသူတို့သိတော့သိတယ်ဂျာဘူးနာဝါလောက်နဲ့သိတာအသေးစိတ်မသိဒီတော့သူတို့ကဗနီအစ္စရာအီတွေဒီမူဆာအလိုင်ဆလမ်ကနေစတာလို့ပဲသူတို့တင်ကြအီဂျစ်ပြည်မှာနော်အခုဒီကနေသူတို့သိသွားတယ်နော်ဗနီအစ္စရာအီတွေဒီမူဆာအလိုင်ဆလမ်တန်နှစ်ပေါင်း900အရင်ယူဆုဖ်အလိုင်ဆလမ်ကလက်ထက်ကလေးကအီဂျစ်ကိုစပြီးရောက်လာတယ်အဲ့ဒီလိုနဲ့ယူဆုဖ်အလိုင်ဆလမ်ခလီလေးနော်ဒီကလေးလေးကိုအခုဒီကုံတွေတွေကနော်မစ္စရရောက်သွားတဲ့အခါကျတော့ကျွန်းစည်းကွက်ရှိတယ်ကျွန်းစည်းတန်းရှိတယ်အဲ့ဒီကိုခေါ်သွားတယ်ခေါ်သွားတဲ့အခါဟိုမှာကျွန်းနေကျွန်းမတွေရောင်းနေစည်းတန်းနော်အခုခေတ်ဆိုရင်ကားပွဲစားတန်းလိုမျိုးပဲကားတွေတန်းစီထားသလိုနော်အဲ့ဒီမှာလည်းပဲကျွန်းနေတန်းစီထားတယ်နော်ကိုစိတ်တိုင်းကြကြည့်ပြီးဝယ်တဲ့သူတွေလိုက်ဝယ်ကြနော်အဲ့ဒီကိုရောက်သွားတဲ့အခါကျတော့ယူဆုဖ်အလိုင်ဆလမ်ကိုချထားတယ်ရောင်းဖို့အတွက်နော်သူ့ပြင်မဲ့ကြည့်လိုက်တာနဲ့တင်ဒါအလတ်ရဲ့နဗီလေနဗီဖြစ်မဲ့ကလေးနော်တော်တော်ကိုမှဆွဲဆောင်မှုရှိနေတယ်နော်အသက်ကလည်းငယ်ငယ်လေးရုပ်ကလည်းနော်အတက်လောက်ချောတယ်တမန်တော်မြတ်ကြီးကိုယ်တိုင်အမိတ်ရှိထားတာပဲဒုညာရဲ့အလတ်တဝက်ယူဆုဖ်အလိုင်ဆလမ်ကိုအလတ်ပေးထားတယ်ဆိုပြီးတော့နော်အင်မတန်ချောတယ်ရုပ်ရည်နော်အင်မတန်ချစ်စရာလေးနော်ဒီတော့မြင်တဲ့သူတိုင်းဈေးအပြိုင်အဆိုင်ပေးတာနော်ဝေချင်တဲ့သူကတဦးထက်နှစ်ဦးထက်သုံးဦးမကတော့အများကြီးပြည့်နော်ဒီတော့ဈေးအပြိုင်ဆိုင်ပေးတဲ့အခါမှာနော်တချို့ကနော်ခန္ဓာကိုယ်တကိုယ်လုံးရဲ့အတိုင်းအတာရွှေပေးပြီးဝယ်မယ်နော်တချို့ကခန္ဓာကိုယ်တကိုယ်လုံးရဲ့အတိုင်းအတာငွေပေးပြီးဝယ်မယ်တချို့ကခန္ဓာကိုယ်တကိုယ်လုံးကိုချိန်အဲ့ဒီအတိုင်းအတာတိုင်းပူးထည့်ပေးပြီးဝယ်မယ်ပူးပေးပြီးတော့ဝယ်မယ်နော်အဲ့ဒီလိုဈေးအပြိုင်ဆိုင်ပေးတာနော်အဲ့ဒီအချိန်ဈေးကွက်ထဲမှာဘယ်သူလဲရှိနေလဲဆိုတော့အဲ့ဒီမစ္စရကနော်အင်မတန်ယာဒူးကြီးတဲ့ဝင်ကြီးတစ်ပါးလေးရှိနေတယ်သူကဘယင်တော့မဟုတ်ဘူးတို့ပေမဲ့သူဝင်ကြီးနော်ဝင်ကြီးဆိုပေမဲ့အင်မတန်ယာရုကြီးတယ်အင်မတန်ဩဇာအာဏာရှိတယ်တိုင်းပြည်ရဲ့ဘန္နာကလည်းသူ့လက်ထဲမှာနော်ဘန္နာတိုက်ရဲ့စီမံခန့်ခွဲမှုအကုန်လုံးကိုလည်းဒီဝင်ကြီးကပဲချုပ်ကင်ထားတာနော်တိုင်းပြည်ရဲ့စစ်တပ်ကလည်းသူ့လက်ထဲမှာပဲနော်ဘယင်ကသူ့ကိုအင်မတန်ကြီးမားတဲ့ဩဇာအရှိန်ဝါပေးထားတဲ့ဒီဝင်ကြီးကလည်းပဲဒီဈေးကွက်ထဲမှာရှိနေတော့ဒီဝင်ကြီးကတမန်တော်ယူဆုဖ်အလိုင်ဆလမ်ကိုတွေ့ပြီးတော့အင်မတန်လူချင်းတတ်မှတ်တဲ့စိတ်နဲ့နော်အားလုံးပေးတဲ့ဈေးထက်ကိုပို့ပေးပြီးတော့တမန်တော်ယူဆုဖ်အလိုင်ဆလမ်ကိုဝယ်ပြီးတော့အင်ခေါ်လာခဲ့လိုက်ဝကာလလဒီစတရာဟူမင်မစ္စရလင်ရာအတီဟီအကရီမီမစဝါနော်ဒီတော့အဲ့ဒီဝင်ကြီးကအခုဝယ်ပြီးသွားပြီဝယ်ပြီးသွားတဲ့အခါအင်ကိုခေါ်လာတယ်ခေါ်လာပြီးတော့လင်ရာအတီဟီမိမိရဲ့ဇနီးတွေကိုပြောတယ်အကရီမီမစဝါနော်ဒီကလေးလေးကိုနော်အစ္စတ်ပေးသူ့ကိုအိမ်မှာနော်ဂုံပေးပြီးတော့ထားနော်အမှန်တကယ်ကတော့ဝယ်လာတာကကျွန်တယောက်ကိုဝယ်လာတာပဲနော်အဲ့ဒီခေတ်ကကျွန်ကိုဝယ်လာရင်အိမ်မှာခိုင်းမယ်နော်အိမ်တော်ဖေးမှာပဲထားမယ်ဒါကျွန်နေရာမှာပဲနေရမှာပဲတို့ပေမဲ့ဒီကလေးတမန်တော်ယူဆုဖ်အလိုင်ဆလမ်ကိုဝယ်လာပြီးဒီဝန်ကြီးကဇနီးကိုမာတယ်သူ့ကိုကျွန်လိုမဆက်ဆံရအောင်နော်သူ့ကိုအစ္စတ်ပေးပြီးတော့ဆက်ဆံဂုံပေးပြီးတော့ဆက်ဆံနော်ဖြစ်ချင်တော့ဒီဝင်ကြီးနဲ့ဇနီးမှာလည်းပဲသားသမီးမရှိဘူးနော်သားသမီးမရှိဘူးပြောလို့ကျွန်တော်နောက်ထပ်အကြောင်းအရာလေးတစ်ခုမှတ်ခဲ့တာပါသေးတယ်နော်ဒီတော့ကုံတဲ့အုပ်စုကတမန်တော်ယူဆုဖ်အလိုင်ဆလမ်ကိုတွေ့တော့ဝင်းတာပြီးတော့ယာဘုရှရာဟာဒါဂူလာဟမ်နော်ဟေးဒရင်ကောင်းပဲဒီမှာခလေးလေးတယောက်ချမ်းနော်အဲ့ဒီလိုပြောလိုက်တယ်ဒီအာယတ်လေးယာဘုရှရာဟာဒါဂူလာနော်ဟာဒတ်မောလာနာပီရ်ဆူလ်ဖီကာဆပ်ကတင်ပြနော်တချို့တွေခလေးမရကြဘူးနော်တချို့ကြတော့ခလေးတော့ရတယ်သူပေမဲ့နော်တမိကြီးပဲရတယ်သားမရဘူးသားလူချင်းတယ်နော်အဲ့လိုမိတ်ဆွေတွေဆိုလို့ရှိရင်နဲ့ဒရုတ်ရှရီဖ်အဖွင့်အပိတ်ဖတ်ပြီးတော့နမတ်ပြီးတိုင်းမှာယာဘုရှရာဟာဒါကုလာမ်ကို20နဲ့တစ်ကြိမ်ပတ်မယ်ဆိုလို့ရှိရင်အလ္လာဟ်ရှင်အင်ရှာအလ္လာဟ်တာအလာနော်သားသမီးချင်းမြတ်တော်မူလိမ့်မယ်နော်သားမရရင်လည်းသားချင်းမြတ်တော်မူလိမ့်အဲ့ဒီလိုနဲ့ဒီဝန်ကြီးနဲ့ဇနီးကလည်းပဲခလီမရနော်အခုဒီဝန်ကြီးကယူဆုဖ်အလိုင်ဆလမ်ကိုခေါ်လာတယ်ခေါ်လာပြီးတော့ဇနီးတွေကိုပြောတယ်အကရီမီမစဝါနော်သူ့ကိုအိမ်မှာဂုံပေးပြီးတော့ထားအစာအိမ်ယန်ဖာအာနာနော်ဒီကလေးကငါတို့အတွက်အကျိုးရှိနိုင်တယ်
နော်အောင်နတ်တခိဇဟူဝါလာဒါနော်ငါကသူ့ကိုဝါလာဒါတာအဖြစ်နဲ့မွေးစားမှာနော်သူ့ကိုငါတာအဖြစ်နဲ့ထားမှာဂျုံဖြစ်နဲ့ထားမှာမဟုတ်နော်ရှေ့အာယတ်တေမှာအလ္လာဟ်ရှင်မြတ်ကဆက်ပြီးတော့နော်ဒီဖြစ်ရလေးကိုခြုံငုံပြီးတော့နော်အလ္လာဟ်ရဲ့ကြီးကျယ်မှုကိုအလ္လာဟ်ရှင်အမိန့်ရှိတယ်ဝကဇာလီကအဲ့ဒီလိုပုံစံမျိုးနဲ့မက္ကန်နာလီယူဆုဖာဖီလ်အာငါအလ္လာဟ်ရှင်မြတ်ကယူဆုဖ်အလိုင်စလမ်ကိုမြေကြီးပေါ်မှာနော်ဒုနီယာရဲ့မြေကြီးပေါ်မှာယက်တည်မှုတစ်ခုပေးခဲ့တယ်နော်ယူဆုဖ်အလိုင်စလမ်ကိုညီကိုရီဖြစ်စေချင်တာကရည်တွင်းထဲမှာပြစ်ချပြီးအပိလက်စာဖျောက်ခဲ့တာသို့ပေမဲ့နော်အလ္လာဟ်ရဲ့အလိုပဲပြည့်မယ်ဒုနီယာမှာဘသူရဲ့အလိုမှမပြည့်နော်ဖီရ်အောင်လေးပဲနော်သူ့ရဲ့ထီးနှန်းကိုတိမ့်မဲ့သားယောက်ျားလေးမှန်ရင်အကုန်တက်ဆိုပြီးအမိန့်ထုတ်ခဲ့တာနောက်ဆုံးတစ်ယောက်ပဲခြံခဲ့တယ်အဲ့ဒီတစ်ယောက်လေးကြီးတာသူ့လက်ပေါ်မှာပဲကြီးတာအဲ့ဒီတစ်ယောက်ကပဲသူ့ထီးနှန်းကိုတိမ့်သွားတယ်နော်ဘသူပြည့်လေနောက်ဆုံးအလ္လာဟ်ရဲ့အလိုပဲပြည့်နော်ဘသူရဲ့အလိုမှပြည့်မှာမဟုတ်နော်ဒီတိုင်းပဲယူဆုဖ်အလိုင်စလမ်ကညီကိုရီယူဆုဖ်အလိုင်စလမ်ကိုလက်စာပြောက်နော်အလ္လာဟ်ရှင်ယူဆုဖ်အလိုင်စလမ်ကိုအခုမစ္စရကနော်တာမန်နေရာမှာတော့မဟုတ်ဘူးတကယ်ဩဇာအရှိန်ဝါကြီးတဲ့ဝင်ကြီးတယောက်ရဲ့တာအဖြစ်ရဲ့ဘဝကိုအလ္လာဟ်ရှင်ပြန်ပြီးတော့ပေးလိုက်တယ်ဝကဇာလီကမက္ကန်နာလီယူဆုဖာဖီလ်အာနော်ငါအလ္လာဟ်ရှင်ဒီပုံစံမျိုးနဲ့ယူဆုဖ်အလိုင်စလမ်ကိုနော်ယက်တည်မှုတစ်ခုချင်းမြင်လိုက်ပြီဒီစားတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာဒါကြောင့်အလ္လာဟ်ရှင်မြတ်ရဲ့ဂုဏ်တော်တွေထဲမှာမုကယီရုလ်အဟဝါလ်နော်အချင်းအတိုင်းကိုပြောင်းလဲပေးနိုင်တဲ့အရှင်ဖြစ်နော်အလ္လာဟ်ရှင်မြတ်ကလူတယောက်ကိုနှိပ်ကြနေတဲ့အခြေအနေကနေလေနော်အချင်းတူလေးအတွင်းမှာအကြောင်းကံနေနဲ့မြင့်တင်ပေးနိုင်တဲ့အရှင်မြင့်တက်နေတဲ့လူပုဂ္ဂိုလ်ကိုလည်းအလ္လာဟ်ရှင်အချင်းတူလေးအတွင်းမှာအကြောင်းကံပေါင်းစုံနဲ့သူ့ကိုနှိပ်ကြအောင်လုပ်နိုင်တဲ့အရှင်ဖြစ်တယ်မုကယီရုလ်အဟဝါလ်ဒီတော့တောင်းတော်ယူဆုဖ်အလိုင်စလမ်နဲ့အင်မတန်မှညှော်လင့်ချက်မရှိတော့တဲ့အခြေအနေညှော်လင့်ချက်ကင်းမဲ့စရာအခြေအနေနော်အင်မတန်နတ်တဲ့ရေတွင်းထဲမှာစားဖို့မရှိဘူးတောက်ဖို့မရှိဘူးအဖို့မရှိဘူးနော်ဒီရေတွင်းထဲမှာရှိနေတဲ့အချိန်လွတ်မြောက်ဖို့ဆိုတာကအင်မတန်ရာဂိုင်လုံးနေတယ်သို့ပေမဲ့အဲ့ဒီအခြေအနေကနေနော်အလ္လာဟ်ရှင်မစ္စရကနော်နန်းဂေဟာကိုအခုယူဆုဖ်အလိုင်စလမ်ကိုအလ္လာဟ်ရှင်ပို့လိုက်ပြီနော်ဆက်ပြီးတော့အလ္လာဟ်ရှင်အမိန့်ရှိတယ်ဝလီနိုအလီမာဟူမင်တာဝီလ်အဟာဒီစ်နော်အလ္လာဟ်ရှင်ယူဆုဖ်အလိုင်စလမ်ကိုနော်တာဝီလ်အဟာဒီစ်လို့ခေါ်တဲ့နော်တိမှတ်ဖွယ်ပညာတွေကိုလည်းအလ္လာဟ်ရှင်ထပ်မံပြီးတော့ချင့်မြစ်သေးတယ်နော်နဗီတွေကိုအလ္လာဟ်ရှင်တိုက်ရိုက်သင်ပေးတယ်ယူဆုဖ်အလိုင်စလမ်ကနော်အခုဘယ်မှာကြီးခဲ့တာလဲရွာမှာကြီးခဲ့တာယူဆုဖ်အလိုင်စလမ်ကဖခင်ရှိတဲ့ဒေတာဒီတိုးရွာဖြစ်အခုမြို့ကိုရောက်လာတော့မြို့ရဲ့အနေအထားမြို့ရဲ့သဘောတဘာဝမြို့နဲ့ကိုက်ညီမှုချက်ချင်းဖြစ်သွားအောင်အလ္လာဟ်ရှင်ယူဆုဖ်အလိုင်စလမ်ကအုံနောက်သေးကိုအလ္လာဟ်ရှင်ပညာတွေသွင်းပေးခဲ့တယ်ပို့ပေးတော်မူခဲ့နော်ဝလ္လာဟူဂါလီဘွန်အလာအမရီဟီအလ္လာဟ်ရှင်ဆက်ပြီးတော့အမိန့်ရှိတယ်ဝလ္လာအလ္လာဟ်ရှင်မြတ်ဟာဂါလီဘွန်အလာအမရီဟီအလ္လာဟ်ရဲ့စီမံဆောင်ရွက်ချက်အလုံးစုံကိုအလ္လာဟ်ရှင်ဂါလီဘွန်နော်ဆွမ်းဆောင်နိုင်တဲ့အရှင်လွှမ်းမိုးနိုင်တဲ့အရှင်ဖြစ်နော်အလ္လာဟ်ရှင်စီမှာဒီလိုမရှိဘူးအလ္လာဟ်ပြုမှုနေတဲ့စီမံချက်ကိုမနိုင်မနှင်းဖြစ်သွားတယ်ဆိုတာအလ္လာဟ်စီမှာမရှိဘူးဂါလီဘွန်ကိစ္စတိုင်းကိုနိုင်နှင်းစွာဆွမ်းဆောင်နိုင်တဲ့အရှင်နိုင်နှင်းစွာလွှမ်းမိုးနိုင်တဲ့အရှင်ဖြစ်တယ်ဝလာကင်နာအက္သရန်နာစီလာယအလမွန်ဆက်ပြီးတော့အလ္လာဟ်ရှင်အမိန့်ရှိတယ်ဝလာကင်နာအက္သရန်နာစီလာယအလမွန်တို့ပေမဲ့အဲ့ဒီအချက်ကိုအများသောအဖြစ်လူတွေမသိကြဘူးနော်အလ္လာဟ်စီမှာအရာရာအကုန်လုံးကိုစွမ်းဆောင်နိုင်တဲ့နော်တကူရှိတယ်ဆိုတာကိုများသောအဖြစ်လူတွေနော်သိတော့သိကြမယ်တို့ပေမဲ့ယုံကြည်ချက်ယကင်မပြည့်ကြသေးဘူးနော်အဲ့ဒီယကင်ရှိဖို့အင်မတန်မှကိုပဲလိုအပ်တယ်ဒီစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့ကျွန်တော်တို့လေတောကတစ်ခုခုဖြစ်တဲ့အခါနော်အလ္လာဟ်ဘက်ကိုလှည့်ရမယ်နော်အလ္လာဟ်ဘက်ကိုတို့အလ္လာဟ်ဘက်ကိုတော့လှည့်တာပဲတို့ပေမဲ့လမ်းစာမတွေ့ဘူးဆိုတော့ကိုကနော်ဒင်းရှိတဲ့သူတယောက်ဖြစ်အောင်အရင်ဆုံးနေထိုင်ရအောင်မယ်နော်ဘဝမှာဒင်းရှိဖို့နော်အလ္လာဟ်နဲ့နီးစပ်ဖို့အရင်အရေးကြီးတယ်အလ္လာဟ်နဲ့နီးစပ်မှကိုတောကဖြစ်တဲ့အချိန်ကိုဒုက္ခရောက်တဲ့အချိန်မှာလေအလ္လာဟ်ရှင်ကိုအမြန်ဆုံးလွတ်မြောက်ရလမ်းကြောင်းကိုအလ္လာဟ်ရှင်ပို့ပေးနိုင်မှာကိုကကြံတဲ့အချိန်အောင်မြင်နေတဲ့အချိန်စိတ်ချမ်းသာနေတဲ့အချိန်အစဉ်ပြေနေတဲ့အချိန်အဝေးကြီးမှနေနေတာနော်အခုတောကရောက်တော့မှအလ္လာဟ်စီခုံပေါက်ပြီးနီးနီးလေးလာခြင်းလို့ပဲရငကိုတွေကနီးနီးလေးမှနေရမယ်နီးနီးလေးနေမှပဲကိုခေါ်တဲ့အခါအလ္လာဟ်ရှင်ချက်ချင်းတူးလိုက်မယ်ကိုကအဝေးကြီးမှနေပြီးနော်လိုချင်တာနဲ့ချက်ချင်းကြီးရအောင်တော့ဘလို့လို့ဖြစ်နိုင်မှာလဲဒီတော့အလ္လာဟ်နဲ့နီးဖို့အလ္လာဟ်ခိုင်းတာတွေကိုလုပ်ကြမယ်နော်အလ္လာဟ်ရှင်တတ်မှတ်ထားတဲ့တောင်းဝန်တွေကိုခြေပုံက
နော်အထူးသဖြင့်အလ္လာဟ်ရှင်နမတ်9ချိန်နော်ကျွန်တော်တို့အားလုံးကိုဖရတ်အဖြစ်နဲ့သတ်မှတ်ထားနော်နမတ်9ချိန်ဖတ်ကနော်နမတ်ဖတ်ခြင်းဒီနံပါတ်1အလ္လာဟ်နဲ့အနီးဆုံးအဆင့်ပဲအဲ့ဒီကနေပြီးတော့နဖီလ်တွေထပ်ပြီးတော့ဖတ်တယ်နော်ပို့ပြီးတော့အလ္လာဟ်နဲ့နီးစပ်သွားပြီနော်ဟာဒီသ်တော်တရားမှာလာရှိတယ်လူတယောက်မနတ်ကိုနော်နမတ်4ရကာဖတ်ပြီးတော့နေ့ကိုအစပြုခဲ့တယ်နော်အဲ့ဒီနေ့တစ်နေ့လုံးအလ္လာဟ်ရှင်သူ့ရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးတော်မူလိမ့်မယ်နော်အဲ့ဒီ4ရကာကိုတချို့ဟာဒီသ်ပညာရှင်တွေကဖဂျရ်के4ရကာလို့ပြောတယ်တချို့ဟာဒီသ်ပညာရှင်တွေကအစ္စရာके4ရကာလို့ပြောတယ်ဘလို့ပဲဆိုနမတ်ဒီအလ္လာဟ်နဲ့နီးစပ်ဖို့အတွက်အကြောင်းကံပဲနီးစပ်တဲ့သူတော်နဲ့ပေါင်းလို့ခင်ဗျာဟာဒီသ်တော်တရားမှာလာရှိတယ်တမန်တော်မြတ်ကြီးအမိတ်ရှိတယ်နော်လူတယောက်ရဲ့အိမ်တကပေါက်မှာချောင်းတစ်ချောင်းရှိတယ်နော်အဲ့ဒီချောင်းထဲမှာအဲ့ဒီလူကတရက်ကို9ချိန်ရေစင်းချိုးရင်သူ့ရဲ့ခန္ဓာကိုယ်မှာအညစ်အကြေးရှိနိုင်မလားဆွာပါရီကိုမေးတော့ဆွာပါရီပြောတယ်မရှိနိုင်ဘူးနော်ဒီတိုင်းပဲနမတ်ကလည်းအဲ့ဒီချောင်းတကယ်သူပဲလူတယောက်တရက်ကိုနမတ်9ချိန်ဖတ်နေရင်နော်သူ့ရဲ့ခန္ဓာကိုယ်မှာဂုဏတွေမရှိနိုင်တော့ဘူးနော်ဟာဒီသ်တော်မှာဒီလိုဟာဒီသ်တွေတော်မှာလာရှိတယ်မစ်ကတ်ကျမ်းမှာနော်ဆွာပါတပါတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်စီအပြည့်လို့ပြေးပြီးတော့လာတယ်နော်ကိုတော့ကျွန်တော်ဂုဏလုံးပြီးသွားပြီနော်ဂုဏတော်မှာဂုဏတိတိမဂုဏကြီးလုံးပြီးသွားတာနော်ကျွန်တော်အပေါ်မှာအခုအပြစ်ဒဏ်တက်ရောက်သွားပြီကိုတော့ကျွန်တော်ကိုအပြစ်ပေးပါနော်တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ဘာမှမပြောဘူးတမန်တော်မျက်နှာလွှဲပြီးနေလိုက်အဲ့ဒီလိုနဲ့ခဏနေတော့နမတ်အချိန်ကျလာတယ်နော်နမတ်အချိန်ကျလာတဲ့အချိန်တမန်တော်နမတ်ဖတ်တော်မူတယ်သူလည်းပဲနမတ်ဖတ်ပြီးတဲ့အခါသူနမတ်ပြီးတော့တမန်တော်ထိုင်နေတယ်သူထပ်ပြီးတော့ပြောတယ်ကိုတော့ကျွန်တော်ကုနာအကြီးလုံးပြီးသွားတယ်နော်ကျွန်တော်အပေါ်မှာပြစ်ဒဏ်တက်ရောက်သွားပြီကျွန်တော်ပြစ်ဒဏ်ပေးပါအဲ့ဒီလိုနဲ့တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်သူ့ကိုခေါ်တယ်မင်းအခုနမတ်ဖတ်တဲ့ထဲမှာမင်းမပါဘူးလားဟာကိုတော့ပါတာပေါ့ကျွန်တော်အခုပဲကိုတော်နဲ့အတူနမတ်ဖတ်တာရပြီအဲ့ဒါလုံလောက်သွားပြီမင်းသွားတော့တမန်တော်ဒီလိုအမိတ်ရှိကြတယ်ဒါပေမဲ့အသစ်ပညာရှင်တွေကတော့ပြောတယ်ဂုဏကစဂီရာပဲမာဖြစ်တာဂုဏကဘီရာမာမပြောသူပေမဲ့လည်းပဲနော်ဟာဒီသ်မှာဒီလိုဟာဒီသ်တွေတော်မှရှိတယ်ဒီဟာဒီသ်တွေရဲ့အကြောင်းကံနဲ့နမတ်တီကျွန်တော်တို့ရဲ့ဂုဏတွေကိုခန္ဓာကိုယ်ကနေပြီးတော့ကျွတ်အောင်လုပ်ပေးနေမယ်တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်တခါဆောင်းတွင်းမှာနော်တမန်တော်မဒီနာရဲ့တနေရာကိုသွားပြီးတော့အဲ့ဒီအချိန်အပင်တွေကနေပြီးတော့ရွက်တွေကျွေနေတယ်တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်နော်အကိုင်းတကိုင်းကိုကိုင်းလိုက်တယ်ကိုင်းပြီးတော့တမန်တော်လက်နဲ့ခါလိုက်တော့ငကိုတွေကအရွက်တွေကျွေနေတာအဲ့ဒီလိုလက်နဲ့လဲခါလိုက်ကောအရွက်တွေကပူလို့တော့မှကျွေလာတယ်နော်တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ဆွာဘာတွေကိုအမိတ်ရှိတယ်နမတ်ဖတ်တဲ့သူရဲ့ခန္ဓာကိုယ်ကနေဂုဏတွေအဲ့ဒီလိုချွတ်ချသွားတာလေးစားတဲ့သူတော်နဲ့ပေါင်းလို့ခင်ဗျာဆက်လက်ပြီးတော့ဒီအာယတ်ရှေ့အာယတ်မှာဝလမ်မာဘလာဂအရှုတဟူနော်ယူဆုဖ်အလိုင်စလမ်အရွယ်ရောက်သွားပြီနော်အာတိုင်နာဟူဟ်မန်ဝအီလ်မာအဲ့ဒီအချိန်အလ္လာဟ်ရှင်ဟစ်မတ်နဲ့အီလမ်နဲ့ထပ်ပြီးတော့ယူဆုဖ်အလိုင်စလမ်ကိုချီးမြှင့်တယ်ဒါကိုတချို့တဖ်ဆီပညာရှင်တွေကနဗူဝတ်ချီးမြှင့်တယ်ဆိုပြီးတော့လေသုံးသပ်ကြတယ်နော်ဒီအသက်အရွယ်ဟာ30 33နှစ်ဝန်းကျင်ကိုရောက်ကြည့်လာပြီဝကဇာလီကနဂျဇီလ်မုဟ်ဆီနင်နော်အလ္လာဟ်ရှင်အမိတ်ရှိတယ်ဒီပုံစံမျိုးနဲ့နဂျဇီလ်မုဟ်ဆီနင်အလ္လာဟ်ရှင်မြတ်ကနော်မုဟ်ဆီနင်ကောင်းတဲ့ပုံကိုယ်တွေကိုနော်အကောင်းဆုံးအစားပေးတဲ့အရှင်ဖြစ်ဝကဇာအကောင်းဆုံးအစားပေးတဲ့အလ္လာဟ်ရှင်နော်လူကောင်းနေလူနော်လူမုံလူမြတ်တွေကိုအလ္လာဟ်ရှင်နော်နဂျဇီအစားပေးတော်မူတဲ့အရှင်ဖြစ်တယ်နော်ဆက်ပြီးတော့နောက်တာအာယတ်မှာဒီဆူရာရဲ့အင်တာမကိုပဲနော်အဓိကကြတဲ့အရေးပါတဲ့အစိပ်ပိုင်းတစ်ခုဖြစ်တဲ့တမန်တော်ယူဆုဖ်အလိုင်စလမ်ကိုအလ္လာဟ်ရှင်ဒုတိယအကြိမ်စံတတ်မှုပထမအကြိမ်စံတတ်မှုတမန်တော်ယူဆုဖ်အလိုင်စလမ်အောင်မြင်သွားပြီနော်အခုဒုတိယအကြိမ်စံတတ်မှုအကြောင်းနော်ဝရာဝဒတ်ဟူလတီတမန်တော်ယူဆုဖ်အလိုင်စလမ်ဟူဝဖီဘိုင်တီဟာအန်နဖ်စီဟီတမန်တော်ယူဆုဖ်အလိုင်စလမ်ဘေးအိမ်မှာနေလေအဲ့ဒီအိမ်မှာရှိတဲ့အမျိုးသမီးကတမန်တော်ယူဆုဖ်အလိုင်စလမ်နဲ့ဆန့်ကျင်ဘက်မကောင်းတဲ့ဘက်ကိုတမန်တော်ယူဆုဖ်အလိုင်စလမ်ကိုဖိတ်ခေါ်တယ်ဆိုတဲ့အကြောင်းကိုရှေ့အာယတ်တွေမှာအလ္လာဟ်ရှင်ဆက်လက်ပြီးတော့တင်ပြထားပါတယ်အစ္စလာလက်ရှိကြန့်ရှိတဲ့အာယတ်တွေကိုလာမယ့်အပတ်မှာဆက်လက်ပြီးတော့တင်ပြသွားပါမယ်အလ္လာဟ်ရှင်ကျွန်တော်တို့အားလုံးကိုတင်ပြပါအချက်လက်များလိုက်နိုင်တဲ့တောဖီကချီးမြှင့်ပေးနာတော်မူပါသည်အာမင်ဝအာခီရူတာဝါနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်سبحان ربي الأعلى الوهاب اللهم أنت السلام ومنك السلام تبارك ذا الجلال والإكرام اللهم إنا على ذكرك وشكرك وحسن عبادتك ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم إنا نسألك رضاك والجنة ونعوذ بك من سخطك والنار اللهم إنا نسألك العافية ودوام العافية والشكر على العافية سبحان ربك رب العزة أما يصفون
यसिफून व सलामुन अलल मुरसलीन वल्हम्दुलिल्लाहि रब्बिल आलमीन।